ုဖို့သူကပထမပညာရေးကိုဟိုတော်ဘက်ဆိုင်ရာကိုလှုပ်လိုက်တာ哦အဲ့ဒီမတိုင်ခင်လေးတည်းကသူလူဖြစ်ပါပြီဆိုတော့သူချင်းလေးတည်းသူ6နှစ်လောက်တည်းကအိုးတချင်းဆိုတာကို drum တီးပေးဘူးတယ်သူဘဝမှာအိုးမြင်တာတော့ဆေးဘက်ဆိုင်ရာတဲ့ဒီ art ဘက်ကိုပို့ပြီးတော့အားတန်တယ်လို့ထင်တယ်သူလှုပ်နေတဲ့ဟာတွေကအကုန်လုံးအမှုပညာပါပဲဟိုအမှုပညာဆိုတာတချင်းဆိုမှမဟုတ်ဘူးလေဆိုတယ်တီးတယ်ရေးတယ်ပကြီးဆွဲတယ်အကုန်ညွတ်တို့ဆိုလဲဒါအကုန်လုံးတဲ့ artist တွေပေါ့နော်ဟိုများများလောက်တာနည်းလောက်တာပဲကွာပါတယ်သူတို့ bipolar ပဲကိစ္စတွေကလည်း art ပဲနောက်ဆုံးပဲတော့သူတို့ ਨੇ 3ယောက်စင်ပေါ်မှာဆူထားတဲ့ပုံလေးတွေမြင်လို့ရှိရင်ဦးကကျေနပ်တယ်အဲ့ဒါဦးရဲ့အဖြစ်ချင်းဆုံးဘဝရဲ့ဟွာတွေပဲပေါ့မျောလင်းချက်တွေပဲပေါ့နော်အိမ်မက်တွေပေါ့အဲ့တော့သူတို့ဟိုအားရတယ်ဟွာဖြစ်တယ်ဆိုတဲ့အားကြတယ်ဆိုတဲ့ဟိုကျင်းနဲ့ဗီဒီဖြစ်ရပါတယ်ဒါဒီလိုမပြောင်းလဲအောင်သူတို့နှစ်ယောက်လုံးအ6နှစ်လောက်မှာတော့ဟိုကောင်ကတော့သိပြီကြားပေါက်ကတော့သူကအတီးသမားတယောက်ဖြစ်မှာပဲလို့ဦးကထင်တာဒါအတီးတင်မကောက်သူအတီးရောအေးရောသူတငယ်ချင်းတွေကိုရေးပေးတီးပေးရင်းကနေသူအဆိုသမားဘွားရောက်သွားတာပါလေတမီးကတော့ပညာရေးကိုတော်တော်ဦးစားပေးပြီးတော့မှဒီဘက်ကိုစုံပြစ်ဝင်လိုက်တာသူဒါမဲ့လည်းသူပညာရေးရလဲဟိုသူပညာရေးကြောင့်လဲဟိုသွားတင်ပြတာပေါ့လေပညာရေးကြောင့်သွားပြီးတော့မှအမှုပညာနဲ့ပြန်လာတဲ့သဘောပေါ့သူကတော့တော်တော်ကောင်းတယ်လို့ပြောဟောသူတို့မျောလင့်ထားမမျောလင့်ထားပဲနဲ့ဟိုသူတို့ကိုဖြစ်ချင်တဲ့ဟိုအလုပ်တွေကိုလုပ်နေအောင်မျောလင့်အောင်ကြားပေါ့ကိုဆိုလို့ရှိရင်ဟိုအတီးသမားဖြစ်မယ်လို့ပဲထင်တာဒရမာတယောက်ဖြစ်မယ်လို့ပဲထင်တာအမှုပညာဆိုတော့ဒီဟိုအစ်တစ်ဖန်တီးနေတယ်ဆိုပေမဲ့အစ်တေဟာ base ကတော့အဟောင်းနေပဲပေါ့။နော်ဒီအဟောင်းတွေကလာတာပါပဲ။ဒါပေမဲ့ဦးတို့ကတော့အဲ့ modern ဘက်ကိုမလိုက်သွားတော့ဘူးပေါ့နော်။ကြံနေခဲ့တဲ့သဘောပေါ့